对男女也追，那等为追马拉女开呀也表示表露昂米勒对男女也追那等为追辣的妈妈妈里的妈妈为什么呢这个辣对呀哦他进来的男女吧这边这边了哦对了怎么在哪里好了我爹打给你说的某个地点某个地方爸爸的地方爸爸也说地方哈姆尼公路地接触地方哈姆尼后面哎呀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 后面哎กูตีได้อยู่ที่ไทยไม่ท่าผมนะไปจากนั้นมากูตีได้ดีใช่ไหมไอ้ที่เป็นการมิวสิคสวีทท่าไรด่าพอทำเอาเนี่ยเนี่ยกูตีได้ไหมรู้ที่เอาเลยเพี้ยนไหนเนี่ยเราจะแก่นะโอ้แต่เช่นมาคอปปี้ไรท์กิจการที่ไปเนี่ยเพี้ยนละแก่เลยที่กูที่ที่เป็นการมิวสิคสุดาแต่แก่นั้นสุดคอปปี้ไรท์ก็เลยรู้ยากเลยผมนะไหนเงี้ยแล้วก็มาโปรดิวเซอร์ที่เลี้ยงกูรู้เท่ใจสุดอ่ะไอ้ห่านยาวเท่ไปด่าไอ้ตาลีก็มาลีเดียวเบียวบีนะตีด่าไม่ใช่ตีด่าผมฮะเขาดิสู้แล้วก็那我在苏州那，那叫啥？啊，俺们那边没说呢，但前提在苏州那边没有多少，苏州那边有地价的，没得。好的，俺们那边在那边，就那妈妈好，但是地价的嘞，阿鲁贝，姑苏不地没苏人家那边多，没苏别多呗呢。哎，地来呢要话了，喏，阿鲁贝公家，就那嘞，阿地啊地要包的不？刘大东叫他包，对吧？对啊。这真是哪里不刘的？对啊，俺们那边有人吧？嗯。ဒါပေမဲ့နိုရာနဲ့တွေ့ပြီးချက်မြန်မာတန်နေလိမ့်ဆုံးနေဆိုတော့ဟိုမနက်ပြောတော့သူနဲ့မြန်မာတန်နေကအရင်အဆက်နေရဲ့အထဲမှာတော့မပါဘူးပေါ့နော်အဲသူရသူ့ဘာသာသူတခြား pop တို့အဲတခြား melody ပေါ့နော်အဲ့လိုမျိုးလေးတွေဆိုရင်တော့သူ့အတန်နေက light တယ်သူသူအတန်ချိုးတဲ့အထဲမှာပါတယ်သူကသူက zoo rapper နေရဆိုတော့ဘယ်တဲ့ဝါမှာပါလဲကြီးကြတော့ထားလိုက်တာဟာဆိုတော့တော့ကိုကြီးအစားတည်းကပဲပြောရမှာပေါ့ကျွန်တော်ရှစ်တန်းကိုတန်းတွေကအဲတကူပါကိုတချင်းနေတီးတယ်ဆိုတယ်ဆိုတယ်ဆိုရင်မဲ့ဒီလိုမျိုးတချင်းနေတော့မဟုတ်ဘူးเนาะကိုကကို red တွေရေးပြီးဆိုအဲအဲ့လိုမျိုးပေါ့ဘယ်သူမှလည်းမထုံကိုကကိုနားတောင်ဒီလိုပဲလုပ်နေတာဆိုတာလေဟုတ်ကဲ့ဆိုတော့ဒီမတ်တော်ရေကိုဆိုပြတာဘာဖြစ်လို့လို့ပြောပြမယ်ရှင်းမတချင်တင်ပတ်ဖို့ရှိတယ်ရှင်းမတချင်တချင်းကဟိုပါပေါ့เนาะဇလန်းပဲဆိုပြီးတော့ဒါဆိုတော့မတ်မိုးပေါ့เนาะအဲမန္တလေးကမမတ်မိုးနဲ့တွဲဆိုထားတာလေးတပုတ်ရှိမယ်အဲမြမမှုမြမဟန်ကတော့ဒီမန်းတောင်ရိတ်ကိုတပုတ်သေးပါပဲအဲဒီတချို့ဘာလို့တကူတကရွေးပြီးဆိုပြလဲဆိုတော့နိုရာရဲ့ငယ်ဘဝကလေးကအရန်ကြိုက်ခဲ့တဲ့တချင်းပေါ့နော်တချံရောက်ပြီဆိုရင်မန်းတောင်ရိတ်ကိုတချင်းဖွင့်ပြီးတော့ပစိုးကြီးခါမှချီပြီးကတာပေါ့နော်အရန်ကတာအဖေပစိုးအဖေကနိုရာအဖေပစိုးတွေလို့ခါမှချီပြီးတော့ကွာထိုင်မသိမ့်လို့ပြီးကတာကွေးနေအောင်ကတာပေါ့နော်အဲ့တော့မန်းတောင်ရိတ်ကတော့တချံတချင်းနဲ့မှအကြဆုံးတချင်းပဲဘယ်အချိန်နားထောင်အောင်လဲကြိုက်တယ်ပြီးတော့နိုရာ Starless Sky ပြိုင်တော့ဆိုလို့ရှိရင်လည်းနိုရာတို့အထူးပွဲမှာဆိုရင်နိုရာတို့စိုးခဲ့ရတယ်ပေါ့နော်ဆိုတော့အဲနိုရာလည်းအရန်ကြိုက်တဲ့တချင်းပြီးတော့နောက်တစ်ခုကအဲနိုရာတို့ရဲ့ဆရာပေါ့နော်ဆရာဦးသိန်းကျော်ကကြတော့ဒီတချင်းကသူကမနှစ်ကလေးကလုံးမယ်စီစဉ်မယ်ဆိုပြီးတော့ရည်ရွယ်ထားပေမဲ့မလုပ်ဖြစ်တာပေါ့နော်ဒီနှစ်နိုရာလည်းဆရာရဲ့တချင်းတချင်းလေးစိုးခြင်းနဲ့ဆိုတော့မနှစ်ကစီစဉ်ထားတဲ့အချင်းရှိတယ်လေးဆိုပြီးတော့အဲနိုရာတို့အကျိုးအကြောင်းအကုန်တိုက်ဆိုင်သွားတာနဲ့ပဲလုပ်ဖြစ်သွားတာပါဟုတ်ကိုရဲတိုင်းနဲ့တကယ်ရဆုံရချေဆုံခွင့်ရတယ်ဒီနေ့ရခွင့်ရပြီဆိုခံစားချက်လည်းပြောတယ်ပြောတယ်ဆိုတော့အရန်ပြောတာပေါ့နော်နော်အရန်ကြိုက်တဲ့တချင်းတချင်းတချင်းနဲ့မှမနော်ရှာရှာပပဆိုတဲ့မြမတချင်းတချင်းနဲ့မှမကိုအကြိုက်ဆုံးတချို့ပထမဦးဆုံးဆိုရတာဆိုတော့အရန်ပြောပါတယ်အဲနှစ်ယောက်ဘယ်လိုလေးပြောဆောင်ကြအောင်လဲဘယ်လိုအဆိုကတ်လေးတွေကလားဘယ်လိုလေးလဲအဲ့နှစ်ယောက်ကအဆိုကတ်ပါပဲအဆိုကတ်ကလေးတွေရဲ့အကမြမမှုမြမဟန်အကအလှလေးတွေရဲ့ရေလေးတွေနည်းနည်းပပပတ်မယ်ပေါ့နော်ပြီးတော့အာတကြံရဲ့အငွေ့အသက်မုန်လုံးကြီးပေါ်စားမယ်ပေါ့ဟုတ်ရေပြုတ်ဆောင်ဘယ်လိုလေးနေမလဲစဉ်းစားကြည့်အဲ့တော့တေယုတ်ဆောင်ကတော့နွားတချင်းနေထဲမှာတောက်လျှောက်သူကတော့တေယုတ်ဆောင်လာဆိုတော့သူနဲ့သူတခြားလူနဲ့ဆိုရင်တော့သူရိုးရိုးရှန်းရှန်းဖြစ်ချင်းဖြစ်နေမှာပေါ့နော်ကိုနေကတော့သူကတအားအောင်မှclose အရန်ဖြစ်ပြီးတော့အရန် used to ဖြစ်နေပြီဆိုတော့သူ့အတွက်ကဒါသူ Nora နဲ့ဆိုရင်သူတယောက်ဆောင်တာသူ့အတွက်ကမထူးဆန်းတော့ဘူးပေါ့နော်ဆိုတော့ natural sound မှာတဘာဝကြပါတယ်သူတယောက်ဆောင်တာဟုတ်သူတို့ဇမခံမှလို့အကလေးနဲ့ဇမကလေးနဲ့သူကကော့ညော့နေတယ်ဒီလိုကပြရတယ်သူကဘလောက်လေးလူလေးသိတတ်ခြင်းနဲ့မှဆွဲကောင်းမှလို့ပြောကြတယ်အာမြမအကကတော့ဒါပေါ့နော်အကုန်လုံးကြိုက်ကြပါတယ်ကြိုက်တယ်ဆိုတာဟိုခါတွေတင်နေရင်ခါသေးရင်ချီပေါ့နော်အကုန်လုံးဟိုမှာတကယ်ကိုကွေးညွတ်ပြီးတော့ဟိုတာမန်လူတွေလိုက်မလုံးနိုင်တဲ့မကနိုင်တဲ့အကတမျိုးပေါ့နော်နိုင်ငံတကာမှာဆိုလို့ရှိရင်လည်းဒီမြမအကကိုနိုင်ငံခြားကနေပါဒီကုတကခေါ်ပြီးတော့ကြည့်ရတယ်မြမအကကတော့ဟိုဘယင်တွေလက်ထက်ကလေးကအရန်ကိုမှဟိုတော်ဝင်ခဲ့တာပဲပေါ့နော်ဆိုတော့အခုဒီနေ့အကကကြတော့လေကတဲ့ဆရာမရတဲ့ဒါတကယ်ကိုတော်ကြတယ်တကယ်ကိုအချိုးအစင်နိုရာတို့ဆိုကြည့်ပြီးတော့အားကြရတယ်ပေါ့နော်အချိုးအစင်တကယ်ကြကြလှလှနဲ့အလိုကတာဆိုတော့လေဒီမန်တောင်ရေခုနေကတော့တော်တော်လေးကိုလိုက်ဖက်ပြီးတော့တော်တော်ကြည့်ကောင်းပါတယ်ဟုတ်ပြီးတော့ဘယ်လိုလေး
ကိုပုံစံလေးပြောတိခတ်တာလေးဒါမျိုးပြောပြတာပေါ့အဲအများကြီးတော့မလုပ်ထားဘူးပေါ့နော်ဒါတော့ဟိုအစိုးရတည်းကခဏဝင်တချင်းလေးဖြစ်တယ်တနိုင်ငံလုံးတည်းရဲ့တချင်းလေးဖြစ်တယ်အတွက်ကြောင့်မို့လို့ပုံမှန်တချင်းဟိုပဲနည်းနည်းလေးပဲထည့်ပြီးတော့တိထားတယ်ခင်ဗျာဟုတ်ဟုတ်ဒီတချင်းလေးကတော့ဒီနေ့ရိုက်ပြီပေါ့နော်ကျွန်တော်တို့တချင်းလေးကအတန်လေးကတော့အကျန်းလေးပဲရှိပါသေးရဲ့ဆိုတော့ဟိုအတက်နိုင်ဆုံးလေးပေါ့နော်ကျွန်တော်တို့ရဲ့အစိုးပိုင်းတွေကိုလိုက်တာအမှန်တိုင်းဆိုရင်တော့ဟိုဒီတိုင်းထုတ်လို့ရပြီပေါ့နော်မဆင်ဆွဲပြီးထုတ်လို့ရပြီဒါပေမဲ့ကျွန်တော်တို့ကိုယ်တိုင်ကစိတ်တိုင်းမကြသေးတာတိတ်ပြီးတော့အားမရသေးတာကြီးနောက်တစ်ခေါက်ထပ်ပြီးတော့ကျွန်တော်တို့တွေထပ်ဆိုကြမယ်ထပ်ပြီးတော့စီစဉ်ကြမယ်ပေါ့နော်အဲ့ဒါလေးပြီးသွားရင်တော့ဒီရိုက်ကူးရေးကက်လေးတွေနဲ့အစဉ်ပြေသွားရင်တော့ဟိုရီမန်းထားတော့တကြံမတိုင်ခင်ပေါ့နော်ဒါပေမဲ့လည်းအချိန်နေအရာပဲပေါ့နော်အချိန်နေကဘလို့ဖြစ်လာမလဲမသိဘူးဒါပေမဲ့ပြီးတာနဲ့တော့တခါတည်းတန်းတင်ပါပါဟုတ်ကျေးဇူးပါကျေးဇူးပါ